မင်္ဂလာပါရှင် Listeners Heaven Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်မကတော့စာဖတ်သူခွန်ရှချူဖြစ်ပါတယ်ဒီနေ့မှာတော့ခွန်ရှကဆရာကြီးမြတ်တန်းတင်ဘာသာပြန်ဆိုထားခဲ့တယ်နာမည်ကြီးအောင်လုံနီးဆိုတဲ့ဝိထုတော်လေးကိုဖတ်ပြပေးမှာဖြစ်ပါတယ်ရှင်ပြင်သစ်စာရေးဆရာကြီးယန်ပေါ်ဆာ့ချ်ရဲ့ဝိထုဖြစ်ပါတယ်ဆာ့ချ်ကခေတ္တအဘိဓမ္မာခိုင်းတကိုင်းဖြစ်တဲ့ဖယားမဲ့ဘဝပဒါနဝါဒခိုင်းကိုထူထောင်သူဖြစ်ပါတယ်။ဒီခိုင်းရဲ့ဝါဒကတော့လူကမိမိအတွက်ဖြစ်တည်လာရတဲ့တရားဖြစ်တယ်ဆိုတဲ့ဝါဒဖြစ်ပါတယ်။လူကပြင်ပကဘာလောကကြီးနဲ့တီးခြားကင်းလွတ်ရပ်တည်နေတယ်လို့ယူဆပါတယ်။စာရဲ့အဘိဓမ္မာဆိုင်ရာကျင့်ဝတ်ဗေဒအခြေခံမူမှာလူသည်သူကြင်ကြံပြုတ်မူသည့်အတိုင်းဖြစ်ရသည်ဟူသောမူဖြစ်ပါれ။တခါတရံမှာတော့ဆတ်ကသူ့ရဲ့ဘဝပဒါနဝါဒကိုမတ်စ်ဝါဒအဘိဓမ္မာနဲ့တတ်သိထုတ်ဖို့အတွက်ကြိုးစားပါれ။ဒါပေမဲ့မတ်စ်ဝါဒီတွေကလက်မခံကြပါဘူး။သူ့ဝါဒကိုစိတ်ဝါဒတစ်မျိုးလို့ယူဆကြပါれ။ဆတ်ကဒုတိယကဘာစစ်အတွင်းကပြင်သစ်ဖက်စစ်စန့်ကျင်ရေးလှုပ်ရှားမှုမှာပါဝင်ခဲ့ပါတယ်။ဒီဝိထုရဲ့မူရင်းအမည်ကတော့ Erosatri Det ဖြစ်ပါတယ်။ Erosatri Det ကခောမဒန္နာယီတဲကဇက်ကောင်ဖြစ်ပါတယ်။ Erosatri Det ကနာမည်ကြီးကျင်သူတစ်ယောက်ဖြစ်ပါတယ်။ဤအမျိုးမျိုးနဲ့နာမည်ကြီးဖို့အတွက်ကြိုးစားပေမဲ့မအောင်မြင်ပါဘူး။အဲ့ဒီလိုနဲ့နောက်ဆုံးမှာတော့ကဘာအံ့ဘွယ်တပါးဖြစ်တဲ့အီဖီဆက်ဖယားဝတ်ကျောင်းကြီးကိုမီးတင်ရှို့ပါတယ်။ဒီမှာနာမည်ကြီးသွားတယ်။ဒီဝတ်ထုတွေကဇက်ကောင်ကနာမည်ကြီးခြင်းနဲ့ဒါကြောင့်မို့လို့နာမည်ကြီးဖို့အတွက်နီးလန်းတွေအမျိုးမျိုးရှာတယ်။စာရေးဆရာလုပ်ဖို့အတွက်ကြိုးစားတယ်မအောင်မြင်ဘူး။အဖေတမဆရာလုပ်ဖို့ကြိုးစားလဲအချီးအနှီးအဲ့ဒီလိုနဲ့လူတွေကိုလိုက်ပြီးတော့ပြစ်တက်ရရင်နာမည်ကြီးမယ်သတင်းစာတွေပါမယ်လို့တွေးမိတယ်။ဒီလိုနဲ့အဲ့ဒီအတိုင်းလုပ်ကြည့်ရာနောက်ဆုံးမှာတော့အဖမ်းခံရပါတယ်။ဒီဝိထုကစာရဲ့ဘဝပဒါနဝါဒကိုအတိုချုပ်ပြီးတော့ဖော်ပြတဲ့ဝိထုတူတပုတ်ဖြစ်တယ်လို့ဆိုသင့်ပါတယ်။လူဆိုတာမိမိအတွက်ဖြစ်လာရတဲ့တရားဖြစ်တယ်ဆိုတဲ့စတ်ကအဘိဓမ္မာကိုဖော်ပြတဲ့ဝိထုလည်းဖြစ်ပါတယ်သူဇက်လိုက်ကလူအဖွဲ့အစည်းကြီးကလက်ခံထားတဲ့ကျင့်ဝတ်တွေကိုလည်းလက်မခံလူနေမှုစနစ်အရာတည်ရှိနေသောတရားဥပဒေများကိုလည်းလက်မခံမိမိခံစားချက်နောက်ကိုသာလိုက်တဲ့လူဖြစ်ပါတယ်အတ္တလွန်ကဲသူဖြစ်ပါတယ်စတ်ရဲ့အဘိဓမ္မာတွေကဒဏ္ဍရှင်လူအဖွဲ့အစည်းကိုဆတ်ဆုပ်ယုံမုံရာကနေလွဲမှားတဲ့နီလန်းတွေနဲ့ဘဝကိုယုံထွက်တဲ့အဘိဓမ္မာဖြစ်ပါတယ်။စိတ်ပြတ်ကုန်ခန်းနေတဲ့ဒဏ္ဍရှင်ပညာတတ်တို့မှာအများအပြည့်တွေ့ရတတ်တဲ့အယူအဆမျိုးဖြစ်ပါတယ်။နာမည်ကြီးအောင်လုံနီလူရီယိုကြည့်ရင်အပေါ်စီးရကြည့်ရတယ်။ကျွန်တော်ကမီးကိုမှိတ်ပြီးတော့ဗရင်းဝမှာရက်တယ်ကျွန်တော်တို့အပေါ်ကနေပြီးတော့စီးကြည့်နေတယ်ဆိုတာနည်းနည်းမှတိကျပုံမရဘူးလူရီယာကိုရှင့်မျက်နှာချင်းဆိုင်လောက်ကိုပဲအာယုံပြုတ်ကြတယ်နောက်ကျောဘက်ကိုသတိပြုတဲ့အခါလဲတခါတလေတော့ရှိတယ်ပေါ့လေဒါပေမဲ့ဘယ်ဟိုးပဲအာယုံပြုတ်ပြုတ်အလိုဆုံးကြည့်ရင်ငါးပေရှစ်လက်မလောက်စီကိုပဲလှမ်းကြည့်တတ်ကြတယ်ခုနှစ်ထက်ရှိတဲ့တိုက်ပေါ်ကကြည့်ရင်လူတယောက်ခေါင်းပေါ်မှာစောင်းထားတဲ့အုတ်ထုပ်တလုံးကိုဘယ်လိုမြင်ရမလဲလို့ဘသူများစဉ်းစားဘူးတည်းသူတို့ခေါင်းပေါ်ပခုံးပေါ်ကိုအဝဲအစားတောက်တောက်ပတ်ပါရင်းအယောင်ပြုတ်ပြုတ်ပြက်ပြက်တွေနဲ့ဖုံးဖို့အတွက်သတိမေ့နေကြတယ်ကို့အပေါ်စီးရနေကြည့်ရဲ့အကြည့်ဟာတကယ်တော့လူအတွင်းဆက်ရဲ့မဟာယန္တူကြီးပဲဒါပေမဲ့လူတွေကဒီမဟာယန္တူကြီးကိုဘလို့တိုက်ခတ်ရမယ်ဆိုတာမသိကြဘူးပရင်းပေါက်ပေါင်ပေါ်မှာလက်ထောက်ပြီးအောက်ကိုငုံကြည့်နေရင်းနဲ့ကျွန်တော်ရီမိတယ်
လူတွေကသူတို့ကိုသူတို့ခြေနှစ်ချောင်းပေါ်မှာမတ်မတ်ရက်နေရတာကိုအလုံးဂုံယူလေးရှိတယ်။ကဲအပေါ်ကနေကြည့်လိုက်တဲ့အခါကျတော့မတ်မတ်ရက်နေတယ်ဆိုတဲ့လူကဖယောက်သွားပြီလေ။ပလက်ဖောင်းပေါ်မှာပြပြကက်ကက်ကလေးဖြစ်နေပြီ။ခြေထောက်နှစ်ချောင်းကပခုံးနှစ်ဖက်ကြားကနေထိုးထွက်လာပြီမဟုတ်လား။ခုနှစ်ထက်တိုက်ကအခန်းကလေးတစ်ခန်းဒီနေရာလေးမှာပဲကျွန်တော်တသက်လုံးနေသွားတဲ့နယ်လို့ထင်တယ်။လူဟာစိတ်သက်ရေးအရာအလွန်မြင့်မားကြီးကျယ်တယ်လို့ကိုယ့်ကိုယ်ကိုထင်လာအောင်ရုပ်ဝတ်ထုတ်ရဲ့သင်္ကေတတွေနဲ့အာတင်းယူရတယ်။ကြားကန်ယူရတယ်။ဒီလိုမှမလုပ်နိုင်လို့ရှိရင်လူဟာဂျွန်းတိုးမှတ်ခုံဖြစ်သွားမှာပေါ့။စိတ်သက်ကျသွားမှာပေါ့။ကောင်းပြီ။မင်းမလူတွေထက်တာလွန်မြင့်မားနေတဲ့အရာဘာရှိသလဲလို့ခမရတော့မေးကောင်းမေးမယ်ကျွန်တော်မတခြားလူတွေထက်မြင့်မားတာလွန်တဲ့အရာရယ်လို့ဘာမှမရှိဘူးတခုပဲရှိတယ်အဲ့ဒါကျွန်တော်ကခုနှစ်ထက်တိုက်ကအခန်းတစ်ခန်းမှာနေရတယ်ဆိုတဲ့အချက်ပဲကျွန်တော်ကကိုကိုကိုသူများတွေထက်တာလွန်နေမြင့်မားတယ်ဆိုတဲ့အသိနဲ့လူတွေကိုလေ့လာဒါကြောင့်အလွန်မြင့်တဲ့အဆောက်အအုံကြီးတွေဖြစ်တဲ့ Notre Dame ဘုရားရှိခိုးကျောင်းလို Eiffel မြော်စင်ကြီးလို Sacré ဘိုးဝါမြော်စင်လိုမျိုး Delivery လမ်းကကျွန်တော်နေတဲ့ခုနှစ်ထပ်တိုက်လိုနေရာမျိုးကိုသဘောကျတာပေါ့ဒီနေရာတွေကရုပ်ဝတ္ထုရဲ့တာလွန်မြင့်မားတဲ့အချက်ကိုထင်ရှားပြနေတဲ့သင်္ကေတတွေပဲတခါတလေမှာကျွန်တော်လမ်းမပေါ်ကိုဆင်းသွားရတဲ့အခါရရှိမယ်ဥပမာအလုတ်သွားရတာမျိုးလမ်းမပေါ်ဒီလိုဆင်းသွားရတဲ့အခါတိတ်အသက်ရှူကျက်တာပဲခုနှစ်ထပ်တိုက်ပေါ်ကနေပြီးတော့ပလက်ဖောင်းမှာတွားနေတဲ့လူတွေကိုငုံကြည့်လိုက်လော်ရီကပျော်ရွှင်စိတ်လေးတွေလိုတရွတ်ရွတ်နေပီးစီတေးသေးလေးတွေဒါပေမဲ့ကိုကလမ်းမပေါ်ရောက်သွားတဲ့အခါကျတော့ကိုယ်လေသူတို့လိုဖြစ်သွားပြီလေသူမျိုးဘဲနဲ့လို့ပြီးတော့ပျော်ရွှင်စိတ်လို့ထင်လို့ရတော့မလဲတခါတလေသူတို့နဲ့လူချင်းထိပြီးတော့တိုးဝေသွားရသေးတယ်တခါတော့လမ်းမပေါ်မှာလူတယောက်တည်နေတာကိုကျွန်တော်တွေ့ဘူးတယ်မှောက်ရကြီးလဲလို့သူ့ကိုဆွဲလန်လိုက်တော့သူ့ရဲ့မျက်နှာမှာသွေးတွေရှဲနေတယ်မျက်လုံးပြပြထိတ်လန့်တုန်လှုပ်နေတဲ့မျက်နှာထားနဲ့သွေးတွေချင်းချင်းနီနေတာကိုမြင်ရတယ်။အိုးဒါဘာမှစိတ်ထိခိုက်စရာမဟုတ်ဘူး။နံရံကိုဆေးဆူဆူတုတ်ထားတာလောက်ရှိတာပဲ။သူ့မျက်နှာကိုဆင်းနေရေတုတ်ထားတာပဲ။ဒါပဲ။မဟုတ်ဘူးလား။ကိုကိုကိုဒီလိုပြောကြည့်တယ်။ဒါပေမဲ့ဒီလိုသာအားတင်းရတယ်။ကျွန်တော်ခြေထောက်တည်းရာပျော့ခွေသွားပြီးတော့ကျွန်တော်မေ့လဲသွားတယ်။လူတွေကကျွန်တော်ဆေးဆိုင်တဆိုင်ကိုခေါ်သွားနှာနှက်ဆေးထိုးပေးကြတယ်ကျွန်တော်သူတို့ကိုတပ်ပစ်ချင်လိုက်တာတကယ်တော့လူတွေကကျွန်တော်ရဲ့ရန်သူတွေပဲဒါမှသူတို့ကမသိကြအောင်လူတွေကလေတယောက်ကိုတယောက်ဂယုဏထားကြတယ်တိုးဝဲသွားလာကြတယ်ကျွန်တော်ကိုကူညီကြတယ်ကျွန်တော်လည်းသူတို့လိုလူတယောက်ပဲထင်နေတာကိုဒါပေမဲ့ကျွန်တော်အကြောင်းတစွန်းတစများသိကျွန်တော်ဝိုင်းရိုက်ကြမလားမသိဘူးနောက်တော့လည်းကျွန်တော်တကယ်အရိုက်ခံရတာပါပဲလေကျွန်တော်ဘာလုပ်လဲဆိုတာကိုသိသွားတော့ကျွန်တော်ဝိုင်းဖြောလိုက်ကြတာဘူတာယုံထဲမှာနှစ်နာရီကျော်လောက်ဝိုင်းပြီးတော့ဖြောကြတယ်မျက်နှာကိုလက်သေးနဲ့ထိုးနဘေးကိုဝိုင်းစောလမောင်းတွေကိုလိန်ချိုးကျွန်တော်ဝတ်လာတဲ့အဝတ်အစားတွေကိုချွတ်ပစ်ကျွန်တော်မျက်မှန်ကိုလွန့်ပစ်ဟိုးဆုံးလို့ပေါ့လေမြေကြီးပေါ်ကိုလေးဘက်ထောက်ပြီးတော့မျက်မှန်ကိုလိုက်ရှာနေတော့လှောင်ပြီးဝိုင်းကန်ကြတယ်ကျွန်တော်အသေးတက်တော့မှာပဲဆိုတာကျွန်တော်သိတယ်ကျွန်တော်ကဘလလည်းမကောင်းခုခံနိုင်စွမ်းလည်းမရှိဘူးတချို့ကကျွန်တော်ကိုလိုက်ရှာနေကြတာအတော်ကြာပြီလမ်းမမှာတွေ့ရင်ကျွန်တော်ဘာလုပ်မလဲဆိုတာကိုစောင့်ကြည့်ကြတယ်။ကျွန်တော်ကတော့ဘာမှမပြောပါဘူး။ဘာမှမသိတဲ့လိုမျိုးခက်တီတီပေါ့။ဒါပေမဲ့လူတွေကကျွန်တော်အခြေအနေကိုရိပ်မိသွားကြတယ်။
ျွန်တော်ကလည်းကြောက်တယ်လူတွေကိုကျွန်တော်မုန်းနေတာအတိတ်ပဲမရှိဘူးလို့မထင်လိုက်ပါနဲ့ကျွန်တော်မှာလေးနဲ့တဲ့အကြောင်းတွေရှိပါတယ်လူတွေကိုစတင်ပြီးတော့မုန်းလာတဲ့နေ့ကကျွန်တော်6လုံးပူတလက်ဝယ်လာတဲ့နေ့လူဟာသူ့လက်ထဲမှာပေါက်ကွဲစေတဲ့အရာမြည်ဟင်းစေတဲ့အရာတစ်ခုပါလိုက်စိတ်ထဲမှာတမျိုးပဲဘဝင်မြင့်ပြီးတော့မြင်မြင်သမျှကိုအနိုင်ကျင့်ကျင်လာတယ်တနင်္ဂနွေနေ့တိုင်း6လုံးပူကိုကျွန်တော်ယူသွားတတ်တယ်ဘောင်းဘီအိတ်ထဲအသာထည့်ပြီးလမ်းလျှောက်ထွက်တာပါပဲထွေထွေထူးထူးတော့မသွားပါဘူးအထူးသဖြင့်ရိတ်တာလမ်းမာကြီးတွေဘက်ကိုရှောက်တာပါပဲကျွန်တော်ရထရာ6လုံးပူကခနန်းကြီးတစ်ကောင်လိုမျိုးကျွန်တော်ဘောင်းဘီကိုဆွဲထားတယ်ဓာိုင်းနဲ့ထိတိုင်းကျွန်တော်ပေါမှာအေးဆက်ဆက်ကြီးဖြစ်နေဒါပေမဲ့ကျွန်တော်ကိုယ်နဲ့ထိတော့နှွေးလာတယ်လမ်းလျှောက်ရတာတော့တောင်းတောင်းပြီပေါ့ဘောင်းဘီအိတ်ထဲကိုလက်ရှို့လိုက်တော့အဲ့ဒါကြီးကိုသွားဆမ်းပြီးပြန်နေလမ်းမှာမကြမကြအိမ်သာဝင်ရတယ်အိမ်သာထဲမှာလဲလူရှုပ်တော့သတိထားရတာပေါ့အိမ်သာထဲရောက်တော့အိတ်ထဲက6လုံးပူကိုထုတ်လက်ဆနဲ့အပေါ့အလေးစကြည့်လိုက်အနက်ပြောက်ကလေးတွေခြေထားတဲ့တနက်ဒင်ကိုကြည့်လိုက်တဝက်မှိတ်ထားတဲ့မျက်ခွန်နဲ့တူတဲ့မောင်းကိုကြည့်လိုက်ဟိုးကျွန်တော်လှုပ်ရှုံနေတယ်တဖက်မှာကပ်ပြီးတော့အပေါ့အပါကိစ္စလုပ်နေတဲ့သူတွေကတော့ကျွန်တော်လဲသူတို့လိုမျိုးအပေါ့အပါစွန့်နေတယ်လို့ထင်လိုက်မယ်ဒါပေမဲ့ဒီကဘယ်ဒီလိုဟုတ်မလဲကျွန်တော်ကလမ်းမအိမ်သားတွေမှာဘယ်တော့မှဒီလိုကိစ္စတွေမလုပ်တတ်ဘူးလူတွေကိုလိုက်ပြီးတော့တနက်နဲ့ပြည့်ရင်ကောင်းမလားလို့တညမှာကျွန်တော်စိတ်ကူးမိတယ်အဲ့ဒီညစနေနေ့ညအဲ့ညကလီးဆိုတဲ့ကောင်မလေးတယောက်ထုတ်ပြီးထွက်လာခဲ့တယ်။သူကအသားဖြူဖြူရဲ့မွန်ပါနာစီရက်ကွက်ကဟိုတယ်တစ်ခုရှိရာဆိုင်လေးတစ်ဆိုင်မှာအလုပ်လုပ်တယ်။လဆိုင်ရင်ပထမစနေနေ့တိုင်းဒူကွီနီဟိုတယ်ကိုလီးနဲ့အတူကျွန်တော်သွားလေးရှိတယ်။အဲ့ဒါနဲ့အချိန်ကုန်ပြန်လာတာကြီးပဲ။ဒီနေ့ကျတော့လေကိုမတွေ့ဘူးကျွန်တော်စောင့်နေသေးတယ်ဒါပေမဲ့အခုအချိန်ထိမလာလို့ရှိရင်နေထိုင်မကောင်းလို့ပဲလို့ထင်လိုက်မိတယ်အဲ့ဒီတော့ကဇန်နဝါရီလဆိုတော့တော်တော်အေးနေပြီတော်တော်ပြင်းစရာကောင်းနေကျွန်တော်ကစိတ်ကိုရင်တက်တဲ့ကောင်းဆိုတော့ဒီနေ့ညဘလို့အပြင်းဖြေရမလဲဆိုတာတွေးနေမိတယ်အိုဒက်စာရက်ကွက်ကအသားညွညွနဲ့ကောင်းမတယောက်ရှိတယ်။ပြီးတော့ကျွန်တော်ကအဆက်တက်လဲတိတ်မရှာခြင်းတချို့ကောင်းမတွေကတကားကြမှာလူမိုက်ခေါ်ဖွက်ထားတက်ပြီးတော့ပြန်ကန်နီးမှာပါသမျှကလေးတွေကိုလူလှွတ်တက်တဲ့အတွက်သတိထားရတယ်။နှာယူယုံယူပြီးတော့လူရိုက်မသွားရင်ပဲတော်လှပြီ။ဒါပေမဲ့ဘာပဲဖြစ်ဖြစ်ဒီနေ့ညတော့တပွဲတလန်းစမ်းကြည့်မယ်လို့စိတ်ကူးတယ်ဒါကြောင့်အခန်းပြန်6လုံးပူအိတ်ထဲထည့်ပြီးတော့ထွက်လာတယ်ကောင်းမအိမ်လဲရောက်ပြီကျွန်တော်အိတ်ထဲမှာလဲ6လုံးပူပါလာပြီကျွန်တော်စိတ်ထဲမှာဘာမှမကြောက်တော့ဘူးခမကောင်းမအနီးကပ်ကြည့်တော့တိတ်မဆုံးကျွန်တော်နဲ့မျက်နှချင်းဆိုင်တိုက်ခတ်မှနေတဲ့ရဲကြက်ကြီးတယောက်ရဲ့မိန်းမနဲ့ခတ်ဆင်ဆင်ပဲ။ဟိုတယ်စတေရောက်တော့ငါးဓာတ်မှာအခန်းလို့တခန်းမရှိတော့တယ်။ကျွန်တော်တို့လည်းငါးဓာတ်ကိုတက်လာတယ်။ကောင်မခောက်ဝဝဆိုတော့အတက်မှာခဏခဏနားရတယ်။မောလို့တဲ့။ကျွန်တော်ကတော့အပြော့ပေါ့။ဘိုက်နည်းနည်းထွက်ပြင်မဲ့ခန္ဓာကိုယ်ကတောင့်တော့နောက်ထပ်ငါးတက်လောက်တက်ရလဲဘာအရေးလဲငါးတက်လဲရောက်ရောကောင်းမသူ့လက်ဝဲပတ်ရင်အောင်ကိုလက်နဲ့ဖိပြီးတရှုရှုနဲ့မောနေတော့ကသူ့ရဲ့ဘယ်ဘက်လက်ထဲမှာအမလေးတက်လိုက်ရတာသေတော့မယ်သူကခက်ပြုံးပြုံးနဲ့ပြောတယ်ကျွန်တ
ျွန်တော်ကဘာမှမပြောဘဲနဲ့သူ့လက်ထဲကတော့ယူပြီးတော့တကားဖွင့်တယ်။ဘယ်လက်ကအိတ်ထဲက6လုံးပို့ကိုဆုပ်ပြီးအိတ်ကတ်ထဲကနေရှေ့တက်တဲ့ကိုချိန်ထားတယ်။အခန်းတယောက်လို့မိခလုတ်ကိုဖွင့်တော့မှပဲ6လုံးပို့ကိုလက်ကလွတ်တော့တယ်။အခန်းဟာလာဟင်းလင်းမျက်နှာတက်တဲ့ကြွေခုံပေါ်မှာအစမ်းရောင်ဆက်ပြာတုံးတုံးတင်ထားတယ်။လူတယောက်အတွက်ပေါ့လေ။ကျွန်တော်ကပြုံးမိတယ်သူတို့ဆက်ပြာခဲတယ်လက်တော့ပွားတွေကဘာလုပ်ဖို့ရောကျွန်တော်ကဘာမှလုပ်တဲ့ကောင်မှမဟုတ်ပဲကောင်မကျွန်တော်နောက်မှာရက်ပြီးတော့ဟော်ဟဲဟော်ဟဲဖြစ်နေတယ်ကျွန်တော်ကတော့ဒါမျိုးပဲသဘောကျတာနာမည်ဘယ်လိုခေါ်တဲ့လဲကျွန်တော်ကနောက်ကျောင်းမှီပြီးတော့မေးလိုက်တယ်ရီနီကဲရီဒါဖြင့်မြမြန်ကလေးလို့ကွာငါစောင့်နေရတာကြားလာပြီကြည်လေသူ့တော်တော်အပြင်းထူတယ်ဘာလဲကျမအကုန်လိုက်လို့ပြရမှာလားပြောပြောဆိုဆိုကျွန်တော်အနာကိုတိုးလာပြီးတော့ကလထိုင်လက်တင်ပေါ်ကိုလှမ်းကန်ရင်ကျွန်တော်အနာမှာဒူးထောက်ထိုင်မဲ့အလုပ်ကျွန်တော်ဖြုံးနဲ့ထလိုက်တယ်ဟင်းငါမအိတ်ချင်ဘူးตัวจนเอาตะอันตอจีบิรมะไอ้ฉินบ่าลุ่ฉินเด้หลอรอบ้ามาบ่าลุ่ฉินง่าอลั้นชอกปะอะคั้นปัดปิรลั้นชอกปะถ้าซอยต่อบีกาวมาปုံมะจะปั้นมะจะข้าวดอกข้าวเปลี่ยนชอกปะเม้งมาอีอพุลั้นชอกย่าราหลอไส้เน็ดเสียก้านน่ะมะชีอู้เถินเน่ขုံเมพะนัดซีนี่จ้าซอรอခဏအောင်ချပြီးတော့လမ်းလျှောက်နေကြမဟုတ်ဘူးမဟုတ်လားဒီတော့ကောင်မရဲ့ခကုန်းနေလက်ကလည်းရန်တန်ရန်တန်နေကျွန်တော်ကတော့ဇိမ်ကိုကြလို့အဝတ်အစားအပြည့်နဲ့ကလထိုင်မှာထိုင်လို့လက်အိတ်တောင်မချစ်ဘူးကြည်လေကောင်မကျွန်တော်ရဲ့အမိန့်နဲ့လမ်းလျှောက်ပြနေရပြီကောင်မကျွန်တော်ဘက်ကိုလှည့်ပြီးတော့ပြီတီတီဟန်မျိုးနဲ့ပြုံးပြတယ်မလှောက်လားသဘောမကျောက်လားဒါရီအသာခောက်ထားစမ်းပါအော်လက်ဆက်တက်တော့ရှင်းကကျမကိုအလျှောက်ခိုင်းနေတာပေါ့လေသူကစိတ်တူသွားပုံရပါတယ်ကဲဒါဖြင့်ထိုင်ကောင်မအိယာဘောကိုထိုင်နေကျွန်တော်တို့နှစ်ယောက်စကားမပြောကြဘဲနဲ့တယောက်ကိုတယောက်ကြည့်နေကြတယ်ကောင်မရဲ့အသာခက်ကြမ်းကြမ်းချက်သိန်းနေထနေနယံတစ်ဖက်ကနှိုးဆက်ပေးတဲ့နာယီရဲ့တစ်ချက်ချက်မြည်တဲ့အောင်အောင်ကြားရတယ်ကျွန်တော်ပါဇက်ကစကားတခွန်ရုတ်တရက်ထွက်သွားတော့ကောင်မတည်ချင်းစိုးကြီးတွားစီပြီးတော့ပြောတယ်သူ့မျက်နှာရဲလို့ဒါပေမဲ့ကျွန်တော်ကခက်ကြင်ကြင်ရင်းနေတယ်ကဲတော်မယ်ဒီလောက်ကလေးကိုငွေ50ပေးတယ်ဆိုတော့မနှဲပါဘူးမဟုတ်လားကျွန်တော်အခန်းပြင်ကိုထွက်လာခဲ့တယ်ကောင်မကတော့အခန်းထဲမှာကြံရစ်လေးရလက်တစ်ဖက်ကဘရာစီယာလက်တစ်ဖက်က50တန်းကိုကင်လို့ကျွန်တော်ငွေ50ကုန်ရကျိုးနှက်ပါတယ်ကျွန်တော်လောက်တဲ့ပုံကိုကြည့်ပြီးတော့ကောင်မတိတ်အံ့ဩနေပြီလေငါလိုချင်တာဒါပဲငါလူတွေကိုတအံ့တအောဖြစ်အောင်လို့လှုပ်ချင်တယ်လေကားဘွားဆင်းလာရင်လည်းကျွန်တော်ဘာသာပြောမိတယ်ကျွန်တော်ကတော့ကလေးတယောက်လိုပျော်နေတယ်ဟိုတယ်ကန်းထဲကအစိမ်းရောင်ဆက်ပြာတုံးကလေးကိုယူလာပြီးအိမ်ရောက်တော့ရင်နှွေးနဲ့အကြိုက်တိုက်ပစ်လိုက်တယ်ဆက်ပြာကကျွန်တော်လက်ထဲမှာပါပါကလေးပဲကျန်တော့တယ်အားရပါရဆုတ်ထားတဲ့ဆက်ပြားချွချင်ကလေးလိုပဲဒါပေမဲ့ညကျတော့ဘျုံးဆိုအိယာလန့်နိုးလာတယ်ခြောက်လုံးပြထုတ်ပြတော့ကဖြစ်သွားတဲ့သူ့မျက်နှာသာသူ့မျက်လုံးတွေကိုကျွန်တော်မြင်နေတယ်ခြေလှမ်းလိုက်ကော့ထွက်လာတဲ့သူ့ဝမ်းပိုက်ဆူဆူကြီးကိုလည်းမြင်နေတယ်နားလိုက်လေကွာတကယ်ဆိုအဲ့ဒီတော့ကလေးကသူ့ဘာကြီးတဲ့အပေါက်အပေါက်တွေဖြစ်သွားအောင်လို့ခြေ
6လုံးပုံးနဲ့ပြစ်ထက်လိုက်ရရင်ဘလို့ကောင်းမလဲလို့ကျွန်တော်တွင်းပြီနောက်3လေးညအထိသူ့ချက်တော့ဝိုင်မှာကြည်စံပောက်ကလေး6ခုမြင်ရောင်နေတယ်အဲ့ဒီတည်းကအိတ်ထဲမှာ6လုံးပုံးမပါဘဲနဲ့အပြင်မထွက်တော့လမ်းကြလို့ရှိရင်ကိုရှိရာရှောက်သွားနေတဲ့လူတွေကိုကြည့်ပြီးတော့အခုနေမြာအနောက်ကနေပြစ်ထက်လိုက်လို့ရှင်မှောက်ရတာလဲကြသွားတာကြည့်ရရင်ဘလောက်ကောင်းမလဲလို့တွေးမိတယ်တနင်္ဂနွေနေ့ဆိုလို့ရှိရင်ရှာတလက်ဇက်ယုံမှာပရိသာကောက်ပွဲလှုပ်လေးရှိတော့ပွဲပြီးချိန်ဆိုရင်အဲ့နာကိုမကြာခဏရောက်လေးရှိတယ်6နာရီလောက်ဆိုရင်ပွဲပြီးရဲ့ခေါလောင်းတန်ပေါ်လာပြီးတော့ဇက်ယုံအလုပ်သမားတွေကမှန်တကားကြီးတွေကိုချိတ်ရှည်ကြီးတွေနဲ့လိုက်လိုက်ပိတ်ကြတယ်။ကဲစပါပြီခမညာဇက်ယုံနဲ့ရလူတွေတဖြည်းဖြည်းထွက်လာကြတယ်။မြေကြီးမှာခြေကြတယ်တော့မထင်ရအောင်။လူတွေကပြတ်သိမ့်လို့တချို့လူတွေရဲ့မျက်လုံးတွေကရှည်ဝေဝေ။တချို့ကလည်းဟိုတွေးဒီတွေးတချို့ကလည်းဘေးပတ်ဝန်းကျင်ကိုဟိုကြည့်ဒီကြည့်နဲ့လမ်းမကြီးကိုအခုမှမြင်ဘူးတလို့လို့တချို့ကလည်းဘုမတိဘာမတိပြုံးလို့ကဘာတစ်ခုကအခြားကဘာတစ်ခုရောက်လာကြပြီလေကျွန်တော်ကအဲ့ဒီတခြားကဘာကနေပြီးသူတို့စောင့်လို့ကျွန်တော်ကဘောင်းမီအိတ်ထဲအตาလက်လျှို့ပြီးတနတ်တင်ကိုတအားဆုပ်ကင်ထားလိုက်တယ်ခဏလေးကြာရောကျွန်တော်ကသူတို့တနက်နဲ့လိုက်ပြင်နေတယ်။တချို့ကမြေဆေးတံကလေးထောင်ထားရကနေလဲကျသွားတယ်လို့လဲသွားကြတယ်။အထိတ်တလန့်ဖြစ်နေတဲ့လူအုပ်ကဇက်ယုံနဲ့ကိုဝင်ပြေးတဲ့လူကပြေးကြတယ်။မှန်တကားတွေကိုရိုက်ခွဲပြီးအထဲဝင်ပုန်းတဲ့သူကပုန်းကြတယ်။တော်တော်ပျော်စရာကောင်းတဲ့ကစားနီးဗျ။ကစားလဲပြီးရောကျွန်တော်လက်တွေတုံနေတာနဲ့ဂျူရီဟဲ့အရက်ဆိုင်ကိုသွားပြီးတော့ကုန်းညံတစ်လုံးလောက်တောက်ပစ်လိုက်ရတယ်။ဒါပေမဲ့မိန်းမတွေကိုမပစ်ခဲ့ရသေးဘူး။မိန်းမတွေကိုပြင်ကြောက်ကလောက်ကိုမှန်းပစ်မယ်။ဒါမှမဟုတ်ခြေတစ်လုံးအသားပုံတွေကိုလှမ်းပစ်မယ်။ဒါမှကသလိုဖြစ်ပြီးတော့ကြည့်လို့ကောင်းမှာကို။အခုထိတော့ဒါစိတ်ကိုပဲရှိပါသေးတယ်။မဆုံးဖြတ်ရသေးဘူး။ဒါပေမဲ့စဉ်းစားနိုင်စွဲမရှိတော့တယ်လို့မျိုးကျွန်တော်ကကို့အကြံအစီကိုအကောင့်ထဲဖော်ဖို့ပြင်ဆင်နေတယ်။ဒါဖာရိုရှေရရက်ကွက်မှာရှိတဲ့တနက်ပြက်ကွင်းကိုသွားပြီးတော့လေ့ကျင့်နေ။ကျွန်တော်ကလက်သိပ်မတည့်လောက်။ဒါပေမဲ့ကိစ္စမရှိပါဘူး။လူပြစ်ရတယ်ဆိုတာပြစ်မှတ်သိပ်ကောင်းတာပဲ။အထူးသဖြင့်ကိုကတဖက်သက်ပြည့်ရတော့မရှောင်လွှဲနိုင်ပါဘူးပြီးတော့ကျွန်တော်ကိုကျွန်တော်လူသိများပြီးနာမည်ကြီးအောင်လုပ်ဖို့အစီအစဉ်လုပ်ရသေးတယ်ရုံးမှာကျွန်တော်အပေါင်းအသင်းနဲ့စုံနဲ့တနည်းကိုရွေးလိုက်တယ်တနည်းလာနေမနှစ်ပိုင်းပေါ့ကျွန်တော်ကလူတွေနဲ့လက်ဆွဲနှုတ်ဆက်ရတာတိတ်မတတိတာပဲလူကိုမခင်မင်လို့တော့မဟုတ်ပါဘူးသူတို့ကနှုတ်ဆက်ရင်လက်အိတ်ကိုချွတ်လိုက်သေးတယ်။ချွတ်ပုံကလက်အိတ်ကိုအဖျားကနေအသာကလေးလှန်ပြီးတော့လက်ချောင်းကလေးတွေတစ်လျှောက်ဖြည်းဖြည်းကလေးချွတ်တာခမညပြေဖောင်းအတော့အစင်းနေနဲ့ပြည့်နေတဲ့လက်ဝါးကိုမြင်ရတိတ်ဆိတ်ပြတ်ဖို့ကောင်းတာပဲ။ကျွန်တော်ကတော့လက်အိတ်ကိုအများအောင်ဝတ်တယ်။တနည်းလာနေဆိုရင်ရုံးမှတိတ်အလုံးမလုပ်ကြအောင်။လက်နှိတ်ဆက်စည်းရင်းမကတပတ်စာလာကထုတ်ပေးဖို့ပြည်စာကိုလက်မှတ်လာထိုးခိုင်းတတ်တယ်။လီမေးရှားကတော့လက်နှိတ်ဆက်စည်ရင်မနဲ့နောက်နေတယ်။သူထွက်သွားလို့ရှိရင်စည်ရင်မရဲ့အလှကိုအာပေါင်းအာရင်တန်တန်နဲ့ပြောကြတော့တာပါပဲ။ပြီးတော့သမုတ်တရားကိုပထမဆုံးတယောက်စီးလေရင်နဲ့ဖျက်ကူးတဲ့အမေရိကန်လေတရဲလင်းပတ်အကြောင်းလဲပြောတတ်ကြကျောက်ကတော့လူမဲတရေကောင်းကိုပဲသဘောကျတယ်။ကျွန်တော်ကပြောလိုက်တယ်။ညီကလေးတွေကိုလား?
မဆေးရမေးမဟုတ်ပါဘူးပြင်ဆက်လက်တို့မှော်အတက်တို့ပြရလူမဲတွေပါလင်းဘက်ကလူဖြူပဲကျွန်တော်စိတ်ဝင်စားအောင်အိုးဒီလိုဆိုခမရတို့လိုမျိုးအတ္တလန်တိတ်ကိုဖျက်ရဲရလားဘိုးစင်ကချင်းတင်တင်နဲ့မေးတယ်ကျွန်တော်ကကျွန်တော်သဘောကျတဲ့လူမဲတရေကောင်းမျိုးအကြောင်းကိုပြောပြပါတယ်အိုးဘာလို့ဖို့လဲ तू ကမင်းမဲ့ဝါဒီလီမေးရှာပြောတယ်ဒီလိုမဟုတ်ပါဘူးဒါပေမဲ့မင်းမဲ့ဝါဒီတွေမှာလဲသူတို့နီးနေသူတို့လူတွေကိုချစ်တက်တာပဲခမရပြောတဲ့တရေကောင်းကမင်းမဲ့ဝါဒီဟုတ်ရင်ဟုတ်မဟုတ်ရင်ယူကြောင်ကြောင်ဖြစ်နေတယ်သူသူတို့ထဲမှာမာဆေးကနည်းနည်းပညာတတ်တယ်အဲ့တော့သူကဝင်ပြောတယ်ဒီလိုပြောရင်ခမရစရိတ်ကိုကြုတ်ခတ်မှလို့ရပြီခမရကိုယ်ကြွယ်တဲ့တရေကောင်းကအီရူစတီတက်စ်ပဲဗျသူကတိတ်နာမည်ကြီးချင်တော့နာမည်ကြီးအောင်ဘလို့လုပ်ရမလဲလို့နီးလဲရှာတဲ့ထီးပြင်းနီးလန်းနေကတိတ်နာမည်မကြီးဘူးဒီတော့ကဘာအံပွဲခုနှစ်ပါးမှာတပါအပါအဝင်ဖြစ်တဲ့အီဖီဆပ်ဖျားဝတ်ကျောင်းကိုမီးတင်ရှုတ်တဲ့ဒီလိုနဲ့သူ့ကိုယ်သူနာမည်ကြီးအောင်လုပ်တဲ့အဲ့ဖျားဝတ်ကျောင်းကိုစောက်လှူတဲ့ပုံကောဘသူရဲ့လဲဟဲ့သူ့နာမည်ရောသူ့မမတ်မိဘူးဘသူမှလည်းတိမှမဟုတ်ဘူးအိုကျောင်းဆောက်လူတဲ့ပုံကိုတော့မသိဘူးကျောင်းကိုမီးရှို့တဲ့လူတော့သိတယ်ဟုတ်လားအီရိုစတရီတက်စကစိတ်ကူရလေတိတ်တော့မစိုးဘူးသူဖြစ်ချင်တယ်လို့ဖြစ်သားပဲဒီနေရာမှာပဲကျွန်တော်တို့စကားဝိုင်းဆုံးသွားတယ်ကျွန်တော်ကတော့ခက်အေးအေးပဲအချိန်ကြလို့ရှိရင်ဒီစကားကိုသူတို့သတိရကြလိမ့်မယ်လေကျွန်တော်ကတော့အီရိုစထရီတက်စ်ရဲ့အကြောင်းဒီတစ်ခါပဲကြားဘူးသေးတယ်အီရိုစထရီတက်စ်ရဲ့အကြောင်းကိုကြားတော့ကျွန်တော်အားတက်လာတယ်ကြည့်လေအီရိုစထရီတက်စ်တည်သွားတာနှစ်ပေါင်း2000ကျော်ပြီဒါပေမဲ့သူ့ဇလန်းနဲ့သူ့ရဲ့အမိကတော့စိတ်နဲ့တလုံးလိုမျိုးတော့ပါနေတော့မယ်ဘယ်ဆိုးလို့ရောကျွန်တော်ကဘဝမှာတိတ်ကြကြနေရမှာမဟုတ်ဘူးမလားအစတော့ကတော့လူဘဝတိုတောင်းလှပါတကားဆိုပြီးကြောက်ပင်မဲ့ကြာလာတော့နေသားကြသွားတယ်ဒါရင်မကောက်ဘူးလူအသက်ဟာတိုတိုကလေးပါလားလို့သိလာတော့အချိန်တိုင်းအချိန်တိုင်းဟာခွန်အားပြည့်ပြီးတော့မမောစရာဖြစ်လာလမ်းမပေါ်ဆင်းသွားလို့ရှိရင်ကျွန်တော်ခန္ဓာကိုယ်ထဲမှာထူးဆန်းတဲ့စွမ်းအားတစ်မျိုးနဲ့ပြည့်လာတယ်လို့ထင်ရတယ်ကျွန်တော်အိတ်ထဲမှာ6လုံးပူပါတယ်လေပောက်ကွဲစီပြီးအတန်မြည်တက်တဲ့အရာလေဒါပေမဲ့6လုံးပူကြောင့်ခွန်အားပြည့်လာတာတော့မဟုတ်ပါဘူးကျွန်တော်ကိုယ်ရေအစွမ်းတတ္တိတစ်မျိုးကြောင့်ခွန်အားပြည့်လာတယ်ထင်ရတာပါတကယ်လို့ကျွန်တော်ကလည်း6လုံးပုလို့ပစ္စည်းတစ်ခုမဟုတ်လားတော်ပြီတော့တစ်စင်းဘုံတစ်လုံးမဟုတ်ဘူးလားပတ်ကွဲရမယ်အတန်ညီဟင်းစေရမယ်ညညူးမဲမောင်နေတဲ့ဘဝရဲ့အဆုံးမှာကျွန်တော်လည်းပတ်ကွဲရမယ်မဂနီစီယံဓာတ်သတ္ထုလိုမျိုးဝုန်းနဲ့ပြင်းပြင်းထန်ထန်ပတ်ကွဲပြီးတော့ကဘာကြီးတစ်ခုလုံးကိုလေစီလက်လိုက်တယ်လို့ဝင်းထိန်သွားစေရမယ်မဟုတ်ဘူးလားဒီအတွင်းမှာကျွန်တော်ကအလားတူအိမ်မက်မျိုးတွေကိုဆက်တိုက်မှတ်နေတယ်ကျွန်တော်ကမင်းမဲ့ဝါဒီကျွန်တော်ကိုမှဘုံဟွက်ပြီးတော့ဇာပရင်လာမဲ့လမ်းမှာစအချိန်လဲကြတော့ဘုံကပောက်ကွဲပြီးကျွန်တော်ရောဇာပရင်ရောရွှေဆလွယ်တွေစင်ထားတဲ့သူကိုရံတော့ဘိုးသုံးယောက်ကအားလုံးမာလကဇန်ကြွဟာကျွန်တော်လည်းနာမည်ကြီးဖြစ်ပြီးတော့
ရာဇဝင်နဲ့ပါသွားရော။တိတ်ဟုတ်။အဲ့ဒီလိုနဲ့စိတ်ကူးရှင်နေလိုက်တာ။တပတ်လောက်ရုံမတက်ဖြစ်ဘူး။လမ်းမပေါ်ရှောက်အခန်းအောင်။ကျွန်တော်စီမံကိန်းကိုအကွက်ချတာနဲ့အချိန်ကုန်တော့တာပဲ။ဒီလိုနဲ့အောက်တိုဘာလဲကုန်ရော။ကျွန်တော်လည်းအလုပ်ထုတ်ခံရအောင်။ဒီလိုကျွန်တော်ဘာလုပ်တယ်ထင်သလဲ။စာတစ်စောင်ရေးပြီးတော့အဲ့ဒီစာကိုမိတူပေါင်း120ဆောင်ကူးတယ်ကျွန်တော်စာဒီလိုလေဆရာခမညာဆရာဒီနာမည်ကျော်ပုဂ္ဂိုလ်ကြီးတူဖြစ်ပါတယ်ဆရာစာအုပ်တရားထောင်ချီပြီးတော့ရောင်းနေရပါတယ်ဒီလိုမျိုးဆရာစာအုပ်တွေရောင်းနေရခြင်းဟာဆရာလက်ကင်ပြူတဲ့မေတ္တာတရားကြောင့်ဖြစ်ပါတယ်ဆရာပြည်သူတွေကိုမေတ္တာရှိထားပါတယ်ဆရာရဲ့အသွေးအသားထဲမှာဗျက်မစုပ်တရားကိန်းဝတ်လျက်ရှိပါတယ်။ဒါကြောင့်ဆရာကကံထိုးသူတူဖြစ်ပါတယ်။ပြည်သူတွေနဲ့ဆက်ဆံရမှာဆရာကရင်ရောဖော်ရွေပါတယ်။ဆရာကလူချင်းမသိတဲ့အတိုင်းလူတွေကိုစေတနာဂရုဏာထားတတ်ပါတယ်။လူတို့ရဲ့ကိုယ်ခန္ဓာလူရဲ့ခန္ဓာဗေဒဖွဲ့စည်းပုံလူရဲ့ခြေထောက်တွေလက်တွေလှုပ်ရှားပုံတို့ကိုဆရာနှစ်သက်ပါတယ်လူရဲ့လက်တစ်ဖက်မှာလက်ငါးချောင်းနဲ့တကွလက်မရဲ့အသုံးဝင်ပုံကိုဆရာသဘောကျပါတယ်လူတစ်ယောက်ကဆရာကိုစပွဲကိုလာပြီးတော့လက်ဖက်ရည်ခွက်လာရောက်တဲခင်းဆရာကျေနပ်ပါတယ်ဘာကြောင့်လဲဆိုတော့လက်ဖက်ရည်ခွက်ကိုလာရောက်တဲခင်းတဲ့အမှုအရာမှာလူရဲ့ဂယုဏတရားကအထင်အရှားပေါ်လွင်နေတာကြောင့်ဖြစ်ပါတယ်။ဒီအကြောင်းကိုဆရာရဲ့စာပေများထဲမှာမကြာခဏကျွန်တော်ဖတ်ရပါတယ်။လူကမြောက်ရဲ့လှုပ်ရှားမှုလောက်ပေါ်ပါတွက်လက်ခြင်းမရှိသည့်တိုင်မြောက်ထက်အတိတ်တရားများစွာပါတယ်မဟုတ်ဘူးလားဆရာ။ဆရာကလူရဲ့အသွေးအသားကိုလည်းချစ်ခင်ပါတယ်။အတိတ်တရားနဲ့ပြေဝတဲ့လူရဲ့အမှုအရာလမ်းလျှောက်ဟန်တော်တရစ်ဆန်တွေကိုတော့မှညှို့ယူဖန်ဆနိုင်တဲ့လူရဲ့အကြည့်တွေကိုလည်းဆရာနှစ်သက်ပါတယ်။ဒါကြောင့်လူရဲ့အကြောင်းကိုရေးပြရမှာတင့်မြတ်လျော်ကန်လှတဲ့စကားလုံးတွေကိုဆရာအလွယ်တကူရွေးချယ်နိုင်ခြင်းဖြစ်ပါတယ်။ရိုးရိုးစင်းစင်းပင်ဖြစ်ပေမဲ့လည်းခွန်အားရှိတဲ့စကားလုံးတွေဖြစ်ပါတယ်။ဆရာစာအုပ်တွေထွက်တာနဲ့အလူအရက်ဝဲကြပါတယ်။စိမ့်ကြတဲ့ကလထိုင်ဒီပေါ်မှာဖက်ကြပါတယ်။အစင်မပြေခြင်းတရေဘောကြောင်ခြင်းအလှဲစားခံရခြင်းစတာတွေအကျုံးဝင်တဲ့အချစ်အကြောင်းကိုဆရာရေးပြတဲ့အတိုင်းတွေးတောစိတ်ကူးကြပါတယ်။ဆရာရဲ့နောက်ဆုံးထုတ်စာအုပ်အကြောင်းကိုအပတ်တရားပြောကြပါတယ်။ကြီးမြတ်တဲ့အလုပ်ကြီးတစ်ခုပင်ဖြစ်ပါတယ်ဒါပေမဲ့လောကမှာဆရာလိုမျိုးလူအများကိုချစ်တဲ့မေတ္တာထားတဲ့ဗြဟ္မစုတရားပွားများတဲ့ပုဂ္ဂိုလ်တွေရှိတယ်လို့မျိုးလူတွေကိုမုန်းတီးတယ်ဆက်ဆုပ်ယွန်းရှာတဲ့လူမျိုးလည်းရှိတတ်ပါတယ်ဒီလိုလူစားမျိုးဟာဘလို့လူစားမျိုးဖြစ်တယ်ဆိုတာကိုဆရာသိချင်လိမ့်မယ်လို့ကျွန်တော်ထင်ပါတယ်ကျွန်တော်ကအဲ့ဒီလိုလူစားမျိုးဖြစ်ပါတယ်ကျွန်တော်ကလူတွေကိုဆက်ဆုပ်မုန်းတီးလှတာကြောင့်လူ6ယောက်ကိုတတ်မယ်လို့စိတ်ကူးထားပါတယ်ဘာကြောင့်လူ6ယောက်ထဲသာတတ်မှတ်ထားတယ်လဲလို့ဆရာကမေးကောင်းမေးပါလိမ့်မယ်ရှင်းပါတယ်ကျွန်တော်6လုံးပိုးမှာကြည်စံ6တောင်ပဲရှိတာကြောင့်ဖြစ်ပါတယ်ယူနာဆက်ဆုပ်ထဲလံပွဲကောင်းတဲ့အလုပ်လို့ထင်လားဆရာမရိတ်စော်ကားတဲ့အလုပ်လို့ထင်ပါသလားဆရာကျွန်တော်လူတွေကိုမချစ်နိုင်ဘူးဆရာအခုလို့ကြားလိုက်ရလို့ဆရာထိတ်လန့်အံ့ဩသွားလိမ့်မယ်လို့ကျွန်တော်ထင်ပါတယ်ဒါပေမဲ့ဆရာလူရဲ့အရေးအသွေးတွေကိုချစ်ခင်မျက်နှိုးသလောက်ကျွန်တော်ကတော့ဆက်ဆုပ်ရွှန်ရှာပါတယ်လူတွေကပစက်ကတခုခုစားပြီးတော့မျက်စိကဟိုကြည့်ဒီကြည့်လှုပ်တက်ကြလို့
debut မော်တော့ဆရာချစ်ဆရာကောင်းနေလို့ထင်မှတ်တလားကျွန်တော်ကတော့ဆက်စုပ်ပါတယ်လူတွေကသတင်းစာကိုဘယ်လက်ကြီးနဲ့ကင်ဖတ်တတ်ကြတယ်ဒီလိုဖတ်နေတဲ့ပုံရောလေကျွန်တော်မုန်းတယ်လူထမင်းစားတာကိုကြည့်ရတာထက်တရိတ်ဆန်ယုံတဲ့ရဖြန်အစာစားတာကိုကြည့်ရတာပိုပြီးတော့ကြည်နူးစရာချစ်စရာကောင်းပါတယ်လူကမျက်နှာအမူအရာလှုပ်ဖို့ကနေအပတခြားဘာမှအသုံးမဝင်ထမင်းစားတဲ့အခါမှာပါးစပ်ဆေးလိုက်လို့ရှိရင်နှက်ခမ်းတောင်းအထက်ကိုတက်လာအောက်ကိုဆင်းလိုက်ဖြစ်နေတဲ့ပုံလေကျွန်တော်မုန်းတယ်ထမင်းစားတော့နှက်ခမ်းတွန့်သွားတာကိုကြည့်ရချင်းကအင်ဒရီဆင်းလိုက်အံ့အားတင့်လိုက်ဖြစ်နေပုံနဲ့တူပါတယ်ဆရာကတော့ဒီအမူအရာကိုသဘောကျပါလိမ့်မယ်ဒါသေးပဲလေဝိညာဉ်ကိုစောင့်ကြက်ချင်းအတ္တကိုပယ်ဖြတ်ချင်းလို့ထင်ပါလိမ့်မယ်ဟာကျွန်တော်ကတော့ဆက်စုပ်ပါရစီယာဘာတို့ကြောင့်လဲဆိုတော့အကြောင်းရှာမရဘူးဒီအတိုင်းခံစားခဲ့ရပါတယ်ဒီပြဿနာကအကြက်ချင်းကွဲပြားတဲ့ကိစ္စတရက်မျှသာဆိုရင်ဆရာထံကိုကျွန်တော်ဒီလောက်စားရှိရှိရင်းနေမှာမဟုတ်အခုတော့အကြိုက်ချင်းကွဲပြားတဲ့ကိစ္စတရက်တာမကအခုတော့လူတွေကိုချစ်တယ်ပြောတဲ့လူတွေကကြီးမြတ်တဲ့သူတွေဖြစ်ပြီးတော့မုန်းတယ်လို့ပြောတဲ့လူတွေကတော့ယုံညံ့တဲ့သူဖြစ်နေတာကြောင့်ဒီစာကိုကျွန်တော်ရေးလိုက်ရတာဖြစ်ပါတယ်ပစွန်ကြောကျွန်တော်ကြိုက်ချင်ကြိုက်မကြိုက်ချင်နေဘသူမှဘာမှမပြောဒါပေမဲ့လူတွေကိုမုန်းတယ်လို့ဆိုလိုက်တာနဲ့တပြိုင်နက်ကျွန်တော်မှရုံညံ့တိမ်ဖျင်းသူအဖြစ်ကိုအလိုလိုရောက်သွားပြီးတော့ဆေးပေါ်ကြောပံမလုပ်ကြတော့ပစွန်ကြောကျွန်တော်မကြိုက်ရင်ဘာမှအပြစ်မရှိတယ်လို့မျိုးလူတွေကိုမုန်းရင်လေကျွန်တော်မှဘာအပြစ်မှမရှိဘူးမဟုတ်လားဆရာလွတ်လွတ်လပ်လပ်မမုန်းရတော့ဘူးတဲ့လားဒါကိုကျွန်တော်မကျေနပ်ဘူးလူဘဝကိုချစ်ရမယ်ဆိုတဲ့တရားဒီလိုပဲလဝကြီးအုပ်ထားနိုင်သလားဆရာသူတို့ကလူတွေကိုချစ်ဆိုတိုင်းချစ်ရမှာလားဆရာကျွန်တော်ဆိုလိုတဲ့သဘောကိုဆရာနားလည်လိမ့်မယ်လို့ထင်ပါတယ်တချို့နေရာတွေမှာလူတဘာဝဝါဒီမဟုတ်တဲ့သူတွေမဝင်ရဘူးလို့တော့စိုင်းပုတ်တက်ထားတယ်ကျွန်တော်ကတော့စုတ်ဝင်တာပဲဆရာကျွန်တော်တသက်လုံးဒီလိုလုတ်ခဲ့တာပါပဲဆရာကျွန်တော်အသက်33နှစ်ရှိပါပြီသူတို့ကဒီလိုပြောရုံနဲ့ကျွန်တော်တသက်လုံးယုံကြည်လာတာကိုစွန့်ရတော့မှလားဆရာလူတွေကိုချစ်ရမယ်ဆိုတဲ့အတိတ်ပဲမရှိတဲ့အလုပ်ကိုကျွန်တော်လုပ်မလားသူတို့အဆွဲတွေကိုကျွန်တော်ချွတ်မလားတခုခုတော့ကျွန်တော်လုပ်ရတော့မယ်ဆရာနောက်တခုကသူတို့ကလူဟာကိုဖြစ်ချင်တာကိုမတွေးပဲဖြစ်တဲ့နာကိုတွေးရမယ်လို့ပြောသေးတယ်ဆရာကျွန်တော်မေးပါမယ်ဆရာအတွေးနဲ့ကျွန်တော်နဲ့အတွေးရဘယ်လိုလုပ်ခွဲခြားလို့ရမလဲဆရာတကယ်တော့အတွေးရလေအသွေးအသားလိုမျိုးကျွန်တော်ခန္ဓာကိုယ်ရဲ့ပစ္စည်းပဲမဟုတ်လားတော့ဘလို့လို့ခန္ဓာကိုယ်ကြီးနဲ့ခွဲထုတ်လို့ရမလဲကျွန်တော်သုံးဆွဲနေတဲ့ပစ္စည်းကရိယာတွေလို့ပေါ့ဥပမာကျွန်တော်ပြောနေတဲ့စကားလုံးတွေဆိုပါရစရာကျွန်တော်ကိုယ်ပိုင်တိကျဘာသာစကားကိုပြောချင်တယ်တော်ပါမယ်ကျွန်တော်ပါးစပ်ကထွက်လာတော့သူများသုံးပေးတဲ့စကားတွေပဲထွက်လာတယ်ဒီစကားလုံးတွေကကျွန်တော်ရဲ့ခေါင်းထဲမှာအလိုလိုပေါ်လာပြီးတော့ဒါတွေကိုပဲတုံးလိုက်ရတာမဟုတ်ဘူးလားအခုတော့မလွဲတာလို့ဆရာစီကိုဒီစကားလုံးတွေနဲ့ရေးလိုက်ရတာတကယ်ကတော့ကျွန်တော်တီးခြားစကားလုံးနဲ့ကျွန်တော်ရေးချင်တာဒါမဲ့ဒီလိုရေးရဟာနောက်ဆုံးအကြိမ်ပါပဲလေဆရာလဲလူတွေကိုချစ်ပါမချစ်ရင်ဆရာကိုဝိုင်းပယ်ကြလိမ့်မယ်ကျွန်တော်ကတော့ဒီလိုအဖြစ်မခံနိုင်ဘူးဒါကြောင့်မကြမီမှာပဲ၆လုံးပူးနဲ့လိုက်ပြစ်မယ်။ကဲတော်တော့ပြီဆရာ
ဆရာကျွန်တော်နောက်ဆုံးနှုတ်ဆက်တဲ့လူပဲလူတယောက်ရဲ့အုံနောက်ကိုတနက်နေ့ပြစ်ဖောက်လိုက်ရတာဟာဘလောက်ပျော်စရာကောင်းလဲဆိုတော့ဆရာတော့ဘယ်တော့မှသိမှာမဟုတ်တော့ကျွန်တော်ပြစ်မဲ့လူတွေထဲမှာဆရာမပါခဲ့ဘူးဆိုရင်ပေါ်ဟီဘက်ဆိုတဲ့လူကစိတ်ယူပေါက်ပြီးတော့အဂဂွေနေရှိတာလမ်းမကြီးပေါ်မှာလူ6ယောက်ကိုပြစ်တက်လိုက်တယ်ဆိုတဲ့သတင်းကိုမနေ့ပြန်သတင်းစာထဲမှာဆရာတွေ့ရပါလိမ့်မယ်သတင်းစာဆိုတာဘလို့ဖြစ်ကြတဲ့စံရေးတယ်ဆိုတာဆရာပိုသိပါလိမ့်မယ်သူတို့ဟာစိတ်ယူပေါက်ပြီးလိုက်ပြစ်တယ်လို့ရေးပင်မယ်ကျွန်တော်စိတ်ယူမထပါဘူးတီတီငိမ့်ငိမ့်လုံမှာပါကျွန်တော်ရဲ့ထူးခြားစမ်းကြဲတဲ့စိတ်ကူးစိတ်တန်းတွေကိုပေါ်ပြခွင့်ရလို့ကျေးဇူးတင်ပါတယ်ဆရာပေါ်ဟီလ်ဘက်အဲစာကိုမိတူ102ခုကူးပြီးတော့စာအိတ်102အိတ်ထဲကိုထည့်တယ်စာအိတ်ပေါ်မှာပြင်သစ်ပြည်ကစာရေးဆရာ102ယောက်စီကိုလိပ်စာတက်လိုက်တယ်ပြီးတော့မှဒစိကောင်းစာအုပ်6အုပ်နဲ့အတူအန်ဆွဲတဲ့ထည့်ထားလိုက်ရတယ်နောက်နှစ်ပတ်အတွင်းမှာကျွန်တော်အပြင်ကိုတိတ်မသွားတော့ကျွန်တော်ကျွန်းလုံးမဲ့ရာဇဝတ်မှုကိုပဲကျွန်တော်တွေးနေတယ်မှန်တယ်ကြည့်လိုက်တော့ကျွန်တော်ရောက်ကတော်တော်ပြောင်းသွားတာတွေ့ရလို့ဝမ်းသာရသေးတယ်ကျွန်တော်မျက်လုံးတွေကမျက်နှာတစ်ခုလုံးပြည့်သွားတော့မတက်ကိုပြူးကျယ်လာကြတယ်မျက်မှန်ရဲ့နောက်မှာနတ်မောင်ပြီးတော့နူးညံ့တိမ်မွေ့နေကြတယ်မျက်စိကိုဂျိုနတ်ခတ်တွေရွေရှားသလိုရွေရှားကြည့်တယ်အနုပညာရှင်တဦးဒါမှမဟုတ်လူသက်သမားတဦးရဲ့မျက်လုံးမျိုးတွေပါပဲဒီတော့မှသတင်းစာတွေကလူသက်မှုတစ်ခုအကြောင်းဖတ်လိုက်ရတော့ကျွန်တော်မျက်နှာပို့ပြီးတော့အသွင်ပြောင်းသွားတယ်အိမ်ပေါ်မှာချောချောကလေးနှစ်ယောက်သူတို့အိမ်ရှင်မနှစ်ဦးကိုတက်ပြီးတော့ပစ္စည်းယူသွားတဲ့အမှုလေအဲ့ဒီတွေကသူတို့ဓာတ်ပုံတွေကိုကျွန်တော်သွားတွေ့တယ်လူတက်မှုကျိုးလွန်ပြီးပုံနဲ့မကျိုးလွန်မီပုံမကျိုးလွန်ခင်တော့ကသူတို့မျက်နှာလေးတွေကမဝင့်မရဲပွင့်စပြုတ်နေတဲ့ပန်းပွင့်ကလေးတွေလိုပဲကျမ်းမာတန့်ရှင်းပြီးရိုးသားပုံပေါက်နေစပင်လေးတွေကလည်းနှဖူးပေါ်ကိုဝဲလို့ကင်မရာကိုကြည့်နေတဲ့မျက်လုံးတွေအင်းကြီးပုံစံတွေစပင်ကောက်ပုံတွေကတူတယ်လို့မျိုးသူတို့ရုပ်ချင်းလဲတော်တော်ဆင်ကြတယ်ကျိုးလွန်ပြီးရိုက်တဲ့ပုံတွေမှာတော့သူတို့ရဲ့မျက်နှာတွေကပန်းပွင့်နဲ့မတူဘဲနဲ့မီးလျှံလိုမျိုးတောက်နေကြတယ်။သူတို့လေဗင်းတွေကလည်းကျိုးကွင်းဆွတ်ချင်စရာကြီး။မျက်နှာပေါ်ကအရေးအစင်မျက်နှာအမူအရာတစ်ခုလုံးဟာကြောက်မုန်းခြင်းကိုဖော်ပြနေတယ်။သူတို့အရေးပြားပေါ်ကအတွန့်အစင်တွေချွေးပေါက်တွေအားလုံးနဲ့တကွသူတို့မျက်နှာပေါ်မှာလက်သေးနဲ့သားရဲတရိစံကြီးတကောင်ရှောက်သွားနေတယ်လို့မျိုးထင်ရတယ်ပြီးတော့သူတို့ရဲ့နတ်မောင်ပြီးဆူရှာခြင်းမရှိတဲ့မျက်လုံးတွေရလေကျွန်တော်မျက်လုံးတွေနဲ့တထည့်ရတယ်ပဲဒါပေမဲ့မတူတာတစ်ချက်တော့ရှိတယ်သူတို့ကသူတို့ကျူးလွန်ခဲ့တဲ့ရာဇဝတ်မှုပြန်လေအောင်မေခံစားပုံချင်းကတော့မတူကြဘူးဗျကြည်စမ်းမတော်တဆဖြစ်လာတဲ့ရာဇဝတ်မှုတစ်ခုကြောင့်ဒီကောင်မလေးတွေရဲ့မျက်နှာအမူအရာဒီလောက်တောင်ပြောင်းသွားရင်တည်တည်ချာချာကြံစီပြီးမှကျူးလွန်တဲ့ရာဇဝတ်မှုကြောင့်ငါမျက်နှာဒီထက်အမူအရာပြောင်းသွားနိုင်ရမှာပေါ့အဲ့လိုမျိုးကျွန်တော်ကိုကျွန်တော်ပြန်ပြောမိတယ်ဒီရာဇဝတ်မှုကျွလွန်လိုက်ရရင်လူတဘာဝရဲ့အယုတ်ဆိုးအကြီးတန်မှုတွေပြောင်းရတော့မယ်လို့တွေးပြီးကျွန်တော်ပြော့နေတယ်ဟုတ်ပါတယ်တခါတလေတော့လေဒီလိုရာဇဝတ်မှုကျွလွန်တာကောင်းမှကောင်းပါမလားလို့တွေးပြီးနောက်ဆုတ်ဖို့ကြံမိပါသေးရဲ့
ဒါပေမဲ့ကျွန်တော်အိတ်ထဲကတနက်ပြောင်းอ่ะကျွန်တော်မကျိုးလွန်ချင်းရင်နေလို့မရကျွန်တော်တွန်းပို့နေတယ်လေကဲဒီတစ်ခါတော့ဘာပဲဖြစ်ဖြစ်ကျိုးလွန်တော့မယ်ကျွန်တော်ရာဇဝတ်မှုကျိုးလွန်ဖို့အတွက်အိုဒက်စာလမ်းထိပ်ရအကောင်းဆုံးနေရာပဲအဲ့ဒီလမ်းထိပ်မှာဆိုရင်ကျွန်တော်ပြတ်တက်ခဲ့အလောင်းကောင်ကောက်ရင်းနဲ့ရုပ်ရုပ်တက်တက်ဖြစ်နေတော့ကျွန်တော်လွတ်အောင်အตาလေးထွက်သွားနိုင်တယ်ရုပ်ရုပ်တက်တက်ဖြစ်နေတော့ကျွန်တော်ထွက်ပြေးမယ်အဂကွေးနဲ့ရိတ်တာလမ်းမကိုဖြတ်ပြီးတော့ဒီလန်ရေးလမ်းမဘက်ကိုချိုးမယ်ဒီလိုဆိုရင်ကျွန်တော်အခန်းကိုစက္ကန့်30အတွင်းပြန်ရောက်လိမ့်မယ်ကျွန်တော်လိုက်ဖမ်းမဲ့လူတွေကဒီအချိန်မှာအဂကွေးနဲ့ရိတ်တာလမ်းမပေါ်မှာအလောက်ရှုံနေတော့ကျွန်တော်မျက်ခြေပြတ်သွားကြပြီလေချေရောက်ဖို့ကတနားရီလောက်တော့ကြာအောင်ပါပဲကျွန်တော်ကအခန်းထဲမှာစောင့်နေမယ်သူတို့ကျွန်တော်ချေရောက်ကောက်မိသွားလို့အခန်းတကောက်တွန်းဖွင့်ကျွန်တော်တနတ်ထဲကိုကြည်စံထက်ထက်ကျွန်တော်အာခေါင်ထဲကိုပြောင်းငုံပြီးတော့မောင်းဖြုတ်ချလိုက်ရုံပဲဒီအတော်တွင်မသေးခင်စိန်ကြကြနေပြစ်လိုက်တယ်မနှက်စာညစာကိုလဲဒါတင်လန်းကထမင်းဆိုင်ဒီဇိုင်းကိုမှားထားတယ်။ချိုင်းနဲ့အခန်းကိုလာပို့အောင်ဆန်ရှင်နဲ့စီစဉ်ထားတယ်။ထမင်းဆိုင်လာပို့တဲ့ကောင်လေးကခေါလုံးတီးတီးချင်းကျွန်တော်တကားဖွက်မပေးသေးဘူး။ခဏကြာတော့မှတကားကိုမဟာတဟဖွင့်ပေးတယ်။အငွေ့ထောင်းထောင်းထနေတဲ့ထမင်းဟင်းချိုင်ကိုကျွန်တော်တွေ့ရတယ်။အောက်တိုဘာ28ရက်နေ့ညနေ6နာရီကြာတော့ကျွန်တော်အိတ်ထဲမှာ18ကျက်ပြန်90ပဲကျန်တော့တယ်တနက်နေ့စာရေးဆရာရင်းစီပေးဖို့စာတွေကိုအိတ်ထဲထည့်ပြီးကျွန်တော်အောက်ဆင်းလာတယ်ကိစ္စပြီးလို့ရှိရင်ချက်ချင်းပြန်ဝင်နိုင်အောင်လို့အခန်းတကားကိုတော့ခတ်မပစ်ခဲ့ပဲနဲ့စိတ်ယုံစိတ်ထားခဲ့တယ်ကျွန်တော်တိတ်တော့နေမကောင်းလောက်လက်တွေကအေးဆက်ပြီးတော့ခေါင်းကိုက်တယ်မြေလုံးတွေကလည်းကျိန်းနေတယ်။လမ်းဘေးကစတိုးဆိုင်ကြီးတွေနဲ့နက်ကိုလေးဟိုတယ်ကြီးကိုမြင်ရတယ်။ခဲတံတို့ဘာတို့ကျွန်တော်ဝယ်နေကြစာရေးကိရိယာဆိုင်ကိုမြင်ရတယ်။ဒါပေမဲ့ကျွန်တော်မမှတ်မိဘူး။ဘာလမ်းပါလဲလို့ကျွန်တော်စဉ်းစားတယ်။မွန်ပါစင်ရိတ်တာလမ်းမကြီးပေါ်မှာလူတွေရှုပ်ရှက်ခတ်နေတယ်။ကျွန်တော်ကိုတိုးဝေးကြတွန်းကြပခုံးဆောင်နဲ့တိုက်ကြတရောင်နဲ့တွန်းသွားကြပေါ်ကျွန်တော်ကလည်းသူတို့တွန်းထိုးတိုးဝေးတဲ့အတိုင်းပါသွားတယ်သူတို့လိုတွန်းအားမရှိတော့ခဏကြာတော့လူအုပ်ကြီးအလဲကောင်မှာကျွန်တော်ရောက်နေတယ်လူအုပ်ထဲရောက်နေပြီမဲ့တယောက်ထီးတဲ့နေရတယ်လို့မျိုးညင်းငွေပြီးတိမ်ငယ်လာတယ်ဒီလူအုပ်ကြီးကကျွန်တော်သာတက်ချင်လွယ်လွယ်ကလေးပဲအိတ်ထဲမှာလဲတနက်ကရှိနေတော့ကျွန်တော်အကြံစီကိုတိမြန်တိသွားသလားလို့စိုးရိမ်နေတယ်ကျွန်တော်ခတ်ထန်တဲ့အကြည့်တွေနဲ့ကြည့်ပြီးတော့ကျွန်တော်ကိုသူတို့လက်သေးတွေနဲ့ကောက်ချစ်တက်လိုက်မယ်လို့ကျွန်တော်ထင်နေတယ်ဒီနီးနဲ့သူတို့ပျော်ကြမှာပေါ့လေကျွန်တော်ကိုဆွဲဆုပ်ပြီးခေါင်းပေါ်မြှောက်ပြစ်ကစားကြမှာပဲကျွန်တော်ကတော့ရုပ်သေးရုပ်ကလေးတစ်ရုပ်ပေါ့ဒါကြောင့်ကျွန်တော်ရာဇဝတ်မှုကိုကျူးလွန်မှုနောက်တစ်နှစ်အချိန်ရွှေ့ဆန်းလိုက်တာကောင်းတယ်လို့ကျွန်တော်ထင်တယ်ကျွန်တော်ကိုပိုဟိုတယ်ကိုသွားပြီးတော့6ချက်နဲ့ပြား80ဖို့စားလိုက်တယ်ကျွန်တော်အိတ်ထဲမှာကျန်တဲ့ပြား80ကိုတော့မြောင်းထဲကိုပစ်ချလိုက်တယ်အခန်းထဲမှာ3ရက်လုံးလုံးအောင်းပြီးနေလိုက်တယ်ဘာမှမစားဘူးအိတ်လည်းမအိတ်ဘူးပရင်းခန်းစည်းတွေကိုဆွဲချထားလိုက်တယ်ပရင်းပေါက်နားကိုတော့မသွားဘူးမီးလည်းမထွန်းရဲဘူးတနင်္လာနေ့ကျတော့ကျွန်တော်တကားခောက်တန်ကြားရတယ်ကျွန်တော်ကအသက်တောင်မရှူမိပဲနဲ့စောင့်နေတယ်နောက်အတန်ကျတော့ထပ်ခောက်ပြန်တယ်ကျွန်တော်ကခြေပြားထောက်ပြီးတော့တော့ပေါက်ကနေချောင်းကြည့်လိုက်တယ်အဝတ်နဲ့တပိုင်းတစနဲ့ကျဲသေးတလုံးကိုမြင်ရတယ်
အပြင်ဘက်ကလူဟာတကားကိုနောက်တစ်ခါခောက်ပြီးတော့ထွက်သွားတယ်။ဘယ်သူလဲတော့ကျွန်တော်မသိဘူး။ညကျတော့အုံးပင်တွင်ရဲ့စမ်းကြောင်းတွင်ဖျားရှိခိုးចောင်းထိတ်ကိုမိုးနေတဲ့မယမ်းရောင်ကောင်းကင်ကြီးရဲ့ဓာရီကိုအိမ်မက်မက်နေ။ကျွန်တော်ကဘီးလက်ရေကိုကြီးတောက်နေတော့ရေတော့မငတ်ဘူး။ဒါပေမဲ့ဘိုက်တော့စားတယ်အဲ့ဒီလိုနဲ့အခန်းထဲမှာတယောက်တည်းရှိနေတော့တနေ့တော့ကျွန်တော်ထုတ်လာတဲ့ကောင်မကိုမျက်စိရဲသွားမြင်ပြန်တယ်။နေရကျွန်တော်မွေးတဲ့မြို့နဲ့မိုင်60လောက်ဝေးတဲ့ကော်စင်နွားရဲတပ်ကြီးထဲမှာတဲ့။ကောင်မထိုင်လို့ကျွန်တော်က6လုံးပုနဲ့တိတ်ပြီးသူ့ဒူးထောက်ထိုင်ခိုင်းတယ်။နောက်လေးဘက်တွားခိုင်းတယ်ပြီးတော့သူ့တိုင်မှာကျိုးနဲ့တုတ်ကျွန်တော်ကျိုးလွန်တဲ့ရာဇဝတ်မှုကိုရှင်းပြပြီးတော့တကူလုံးကြည်စံပေါက်တွေစကားပေါက်လိုဖြစ်အောင်တနက်နဲ့ပြစ်ထလိုက်တယ်ဒီမှုခင်းတွေကိုမြင်ပြီးစိတ်တွေကြောက်ကြရက်ဖြစ်နေတာနဲ့ကိုယ်စိတ်ကိုမနှဲငြိမ်အောင်လုပ်ယူပါတယ်ခဏကြာတော့ကျွန်တော်ကအမှောင်ထဲမှာမတုံမလှုပ်ထိုင်လို့ကျွန်တော်ခေါင်းထဲမှာဟာလာဟင်းလင်းဖြစ်နေတယ်ကလထိုင်နေစပွဲတွေကတကြွကြွမြည်နေတယ်မနက်9နာရီထိုးပြီကျွန်တော်အခန်းထဲကထွက်ချင်လာပြီဒါပေမဲ့လမ်းမှာလူသွားလူလာရှိစပြုတော့အောက်ကမစင်းရသေးဘူးမိုးထိန်ထိန်လင်းလာပြီစာတော့တိတ်မစာတော့ဒါပေမဲ့ချွေးတွေထွက်လာပြန်တယ်ကျွန်တော်ရှက်အင်းကြီးတစ်ထည်လုံးရွှဲလိုပဲသူအခန်းထဲမှာတကားတွေပိတ်ပြီးထိုင်နေတယ်သုံးရလုံးလုံးအိတ်လည်းမအိတ်စားလည်းမစားဘူးလူတွေတကားလာခောက်တော့လေဖွင့်မပေးဘူးမကြခင်သူကလမ်းမပေါ်ဆင်းပြီးလူတက်တော်မယ်ကို့ဘာသာကိုပြောမိနေတယ်ကျွန်တော်လန့်လာတယ်ညနေ6နာရီထိုးတော့ထမင်းစာလာပြန်ပြီတော်တော်လေးစိတ်တူနေမှောင်ထဲထသွားတော့ကလတ်ထိုင်းနေဘာတွေကိုဝင်တိုက်ကုန်နေဒါကြောင့်ဧကန်မီးဘိုကန်ရေချိုးကန်မီးတွေအကုန်လိုက်ဖွင့်ပစ်တယ်အတန်ကုန်ဟစ်ပြီးတော့တချင်းအော်ဆူပစ်တယ်ကိုလက်တုတ်တင်ပြီးတော့လမ်းပေါ်ကိုဆင်းလာတယ်စာရေးဆရာရင်းစီကိုပေးဖို့စာရင်းကိုစာတိုက်ပုံးနဲ့ထည့်ရတာကနှစ်မိနစ်လောက်ကြာသွားတယ်။စာအိတ်10ခုစီထပ်ပြီးတော့စာတိုက်ပုံးနဲ့ထည့်။တချို့စာအိတ်တွေတွန့်ချေသွားရင်လည်းမတက်နိုင်တော့ဘူး။စာရီကိုထည့်ပြီးတော့မွန်ပါနာစေရိတ်တာလမ်းမအတိုင်း။အိုဒက်စာလမ်းထောင်းရောက်အောင်ရှောက်လာခဲ့တယ်။စပင်းညဆိုင်တဆိုင်ရှိရောက်တော့ရက်ပြီးကို့မျက်နှာကိုမှန်သေးကြည့်လိုက်တယ်။ကိုမျက်နာကိုကြည့်ပြီးကဲဒီနေ့ညတော့အလုတ်စမယ်ဆုံးဖြတ်လိုက်တယ်အိုဒက်စာလမ်းမကြီးပေါ်ကဓမီးတိုင်တတိုင်နဲ့မလန်းမကန့်မှာရက်ပြီးတော့ကျွန်တော်စောင့်နေတယ်မိန်းမနှစ်ယောက်ကျွန်တော်နာနေဖြက်လျှောက်သွားကြတယ်တယောက်လက်ကိုတယောက်ချိတ်လို့ချွေးတွေပြန်နေပေမဲ့ချမ်းနေတယ်ခဏကြာတော့လူသုံးယောက်ရှောက်လာတာကိုတွေ့ရတယ်။ကျွန်တော်ဘာမှမလုပ်ဘဲနဲ့လွန်သွားအောင်စောင့်နေလိုက်တယ်။ကျွန်တော်ကြည်စံ6တောင်ဆိုတော့လူမပြည့်သေးဘူးလေ။လက်ဝဲအစွန်ဆုံးကလူကကျွန်တော်ကိုလှမ်းကြည့်ပြီးတော့စုပ်တက်လိုက်တယ်။ကျွန်တော်ကမျက်နှာကိုတစ်ဖက်လွှဲပစ်လိုက်တယ်။ခရနိုင်9မိနစ်ကြာတော့အဂါကွေနေလမ်းမဘက်ကလူနှစ်တိုက်ရှင်းစင်နှစင်ထွက်လာကြတယ်ပထမအစုမှာယောက်ျားတစ်ယောက်မိန်းမတစ်ယောက်နဲ့ကလေးနှစ်ယောက်သူတို့နောက်ကအဖွားကြီးသုံးယောက်ကျွန်တော်သူတို့နောက်တိုးသွားတော့မိန်းမမကျေနပ်တယောက်နဲ့ကလေးကိုသူ့အနာဆွဲခေါ်လိုက်တယ်ယောက်ျားကတော့ဒီကောင်လေးဟာလမ်းတော့ဒီလိုကြီးပဲလှမ်းပြောတယ်ကျွန်တော်ရှင်ကတိတ်ခုံနေတော့လမောင်းတွေတောင်ကြိုက်လာတယ်
ကျွန်တော်လဲရှေ့တိုးပြီးတော့သူတို့ရှေ့ကနေပိတ်ရက်လိုက်တယ်လက်ကဘောင်းမီအိတ်ထဲက6လုံးဘူးမောင်းပေါ်ရောက်နေပြီယောက်ျားကကျွန်တော်ဝန်တိုက်မိတဲ့အတွက် sorry လို့တောင်းပန်တယ်ဒီနေ့ညအောက်ဆင်းလာတော့ကျွန်တော်အခန်းတကားပိတ်ခဲ့တာကိုသွားတရိယာပြီးတော့ထိတ်ငနေဖြစ်သွားတယ်ဒီတကားကိုဖွင့်နေရရင်အဖိုးတန်တဲ့အချိန်ကြီးကုန်ရအောင်မယ်ဒီလိုစဉ်းစားနေတော့ဆော့ဆော့ကလူတိုက်ကခက်လန့်လန့်ကိုရောက်သွားပြီးကျွန်တော်နောက်ကလိုက်သွားတယ်ဒါပေမဲ့သူတို့မပြစ်ချင်တော့အဲ့ဒီလိုနဲ့ရိတ်တာလမ်းမကြီးပေါ်ကလူအုပ်ကြီးထဲမှာသူတို့ပျောက်သွားကြတယ်ကျွန်တော်ကနံရံတစ်ခုကိုမှီပြီးရက်လိုက်တယ်၈နာရီထိုးသွားတဲ့တန်း၉နာရီထိုးသွားတဲ့တန်းကိုကျွန်တော်ကြားလိုက်တယ်ဒီလူတွေကတေပြီးသားလူတွေရှင်လျက်နဲ့တေနေတဲ့လူတွေသူတို့ငါပါကြောင့်တက်နေအောင်ပါလေတွေးပြီးတော့ရီးချင်လာတယ်ခွေးတကောင်ကကျွန်တော်အနားကိုကတ်လာပြီးတော့ခြေထောက်ကိုအနံ့ခံနေတယ်အဲ့ဒီတော့မှလူဝဝကြီးတယောက်ရှောက်လာတာတွေ့တော့ဖြုံးကနေကျွန်တော်သူ့နောက်ကိုကတ်လိုက်သွားတယ်အောက်ထုံးနဲ့ overcoat ကြားကအလဲလိတ်ဆူထွက်နေတယ်သူ့ကိုယ်ပိုနီတာရဲ့ကြီးကိုကျွန်တော်မြင်နေရတယ်သူလမ်းလျှောက်တဲ့ပုံကမြောက်ကြွကြွနဲ့အသက်ရှူတန်းခက်ပြင်းပြင်းကြည့်တာကတော့အတော်တန်ပုံပဲအိမ်ထဲက6လုံးဘူးကိုကျွန်တော်ထုတ်လိုက်တယ်တနက်ကအေးဆက်တောက်ပြောင်နေတယ်တနက်ကိုကျွန်တော်တိတ်ဆက်ဆုပ်တာပဲဒီတနက်နဲ့ဘာလုပ်ရမလဲဆိုတာတော့မှမေ့တိတ်တိတ်ဖြစ်နေတယ်ကျွန်တော်ကတနက်ကိုတလက်သူ့ဂုတ်ပိုးကြီးကိုတလက်ကြည့်နေတယ်ဂုတ်ပိုးကြီးကအလေးလေးဖြစ်ပြီးတော့ဆူထွက်နေတော့ပါးစပ်ကြီးတစ်ခုပြုံးပြသလိုဖြီးပြသလိုကျွန်တော်ဖြီးပြနေတယ်တနက်ကိုမြောင်းတဲ့ပြစ်ချလိုက်ရမလားလို့တွေးမိလိုက်သေးတယ်ရှေ့ရလူဝဝကြီးကဗျုံးကနေလှည့်ပြီးတော့မတင်ငါသလိုကျွန်တော်ကြည့်နေကျွန်တော်ကနောက်တလန်းဆုပ်ပြီးတော့တစိမ့်မေးပါရစေခမပြောတော့ငနေကြီးကမကြားသလိုနဲ့ကျွန်တော်ရဲ့လက်တွေကိုကြည့်နေတယ်ကျွန်တော်လည်းအထစ်ထစ်အငုံငုံနဲ့ဂါတေးလန်းကိုဘယ်ရမြာတွားရမလဲမေးလိုက်တယ်သူ့မျက်နှာထူအန်းအန်းနှာခမ်းနေရာလည်းတရွရွနဲ့တုံလို့နေဘာမှပြတ်မပြုံးသူကသူ့လက်ကိုကျွန်တော်ဖက်လှမ်းလာတော့ကျွန်တော်ကနောက်ဆုတ်လိုက်ပြီးတော့ကျွန်တော်စကားမဆုံးပါဘူးကျွန်တော်ကိုကျွန်တော်မအော်မိအောင်မနှဲသတိထားနေရတယ်ကျွန်တော်ငနေကြီးဘိုက်ကို၃ချက်ဆက်ပြီးတော့ပြစ်ထက်လိုက်တယ်ငနေကြီးကကျွန်တော်မျက်လုံးပြူးခြင်းနဲ့ကြည့်ပြီးခွေကျသွားတယ်လက်တစ်ဖက်နဲ့ရင်ကိုဖိလို့ဟာအလကားကောင်ကြီးပုတ်တိုးနေတဲ့ကောင်ကြီးပျော့ပျော့ဆူဆူကျွန်တော်လှဲ့ပြီးပြေးတော့တာပဲငနေချောင်းဆိုးတန်အောင်ကြားရတယ်ရံဖြစ်တယ်ထင်တယ်လို့ပြောတယ်လဲကြားရတယ်အဲ့ဒီစကားမဆုံးခင်လူတက်သွားတယ်ဗျလူတက်သွားတယ်ဆိုတဲ့အော်တန်အောင်ကြားရတယ်ဒီအော်တန်တွေကကျွန်တော်နဲ့ဘာမှမဆိုင်ဘူးလို့ထင်မိသေးတယ်။ထို့မဲ့ဒီအတန်တွေကမိသက်ကအော်အော်တန်လိုမျိုးအလွန်ကြက်တည်မရှိတဲ့အတန်ဖြစ်တယ်။ကျွန်တော်ကြောက်လဲကြောက်ရီလဲရီချင်းဖြစ်ပြီးတော့ခြေကောင်တုပ်ပြေးလာခဲ့မြေ။ဒါမဲ့ကျွန်တော်မှားသွားပြီ။အော်ဒါဆာလန်အတိုင်းပြေးပြီးတော့အဂါကွင်းနဲ့ရိတ်တာဘက်ကိုထွက်ရမယ်အစား။ဘဲမှမကွေ့ပဲနဲ့မောဘာနာစင်ရိတ်တာလန်းစီကိုပြင်းမိလျက်သားဖြစ်နေတယ်။ပြန်ပြီးကြွေပြင်းမယ်လို့ပဲမယ်။နောက်ကျသွားတယ်။ကျွန်တော်ကလူအုပ်ကြီးတွေကိုရောက်နေပြီ။မဲ့ပြတဲ့မျက်နှာထားတွေနဲ့ကျွန်တော်ဝိုင်းကြည့်နေကြတယ်။အဲ့ဒီထဲမှာအုတ်ထုပ်ဆောင်းထားပြီးတော့မိတ်ကပ်ထွထွလိမ့်ထားတဲ့မိန်းမတစ်ယောက်ကိုကျွန်တော်မှတ်မိနေသေးတယ်။အဲ့ဒီတော့မှာအော်ဒါဆာလမ်းမဘက်ကနေလူတွေက
လူတက်သွားတဲ့ဖြုတ်စီးဖန့်ကြပါလို့អော်ပြီးကျွန်တော်နောက်ကိုပြေးလိုက်လာကြတယ်ဒီတော့လက်တစ်ဖက်ကကျွန်တော်ပခုံးကိုဖမ်းဆွဲလိုက်တယ်ကျွန်တော်မိုက်ခနဲဖြစ်သွားတယ်ဒီလူအုပ်ကြီးဖိတက်ပြီးတေရတာမျိုးတော့အဖြစ်မခံနိုင်ဘူးဒါကြောင့်တနက်နှစ်ချက်ဖောက်လိုက်တယ်လူတွေကထိတ်လန့်တကြားអော်ပြီးတော့ဘေးရှဲသွားကြတယ်အဲ့ဒီမှာကျွန်တော်လက်ဖက်ရည်ဆိုင်တစ်ဆိုင်နဲ့ကိုပြေးဝင်လာလပည့်ရီတောင်းနေတဲ့လူတွေလည်းရွရွတဲတဲဖြစ်ကုန်တာပေါ့ဒါပေမဲ့ကျွန်တော်စီမဖမ်းကြအောင်ကျွန်တော်လည်းလပည့်ရီဆိုင်စပွဲတွေကနေဖြတ်ပြီးအိမ်သားရဲ့ဝင်တကောက်ပိတ်ထားလိုက်တယ်ကျွန်တော်တနတ်ထဲမှာကြည်စံတထောင်ကြံသေးတယ်လေဒီလိုနဲ့တအောင်ကြာသွားတယ်ကျွန်တော်လည်းမောလုံးလုံးအသက်မရှူနိုင်ဘူးအပြင်ဘက်မှာလည်းအတန်နေတိတ်နေတယ်အတမ်းမကြပဲတိတ်နေအောင်တိုင်ပင်ထားသလိုပဲကျွန်တော်လဲတနက်ကိုမျက်လုံးတက်တက်ချိန်လိုက်တယ်မဲနဲ့ဝိုင်းဆက်နေတဲ့တနက်ပြောင်းကိုမြင်ရတယ်ခဏကြာရင်ကြည်စံထွက်လာပြီးတော့ကျွန်တော်မျက်နှာတစ်ခုလုံးစုပ်ပြက်လောင်ကျွမ်းသွားတော့မယ်ကျွန်တော်တနက်ကင်ထားတဲ့လက်ကိုအောက်ချပြီးခဏနားဆွင့်ကြည့်ပြန်ခဏကြာတော့အတန်နေကြာပြန်နေခြေတန်နေခြောက်တော့လူတော်တော်များတဲ့ပုံပဲအပြင်ဘက်ကတူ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 နဲ့စကားပြောတန်ကြာရပြီးတော့တိတ်သွားပြန်နေကျွန်တော်ကတော့မောလို့ဟောဟဲလိုက်နေပြီကျွန်တော်အသက်ရှူတန်ကိုအိမ်သားအပြင်ဘက်ကတော့ကြားရလိမ့်မယ်ထင်တယ်ဒီတုန်းမှာတယောက်တကားဝရောက်လာပြီးတော့တကားလက်ကင်ကိုလှည့်ဖွင့်လိုက်ရင်ကျွန်တော်ကပြစ်မှာဆိုလို့တကယ်ရွက်ဘေးချက်ချင်းကတ်နေမှာပဲကျွန်တော်ကလည်းပြစ်ချင်သေးတယ်ဒါပေမဲ့နောက်ဆုံးကြည်စံကျွန်တော်အတွက်မဟုတ်ဘူးလားသူတို့ဘာလုပ်ကြမလို့လဲတကားကိုတုံးဖွင့်ပြီးဝင်လာရင်တော့ငါ့ကောင်ကတက်သေးလို့အချိန်ရမှာမဟုတ်တော့ဘူးငါ့ကိုအရှင်ဖမ်းကြတော့မှာပဲတွေးမိဒါပေမဲ့သူတို့ကအေးဆေးပဲကိုဘာသာကိုတက်တည်နိုင်အောင်အချိန်ပေးထားသလားလို့တော့ထင်ရတယ်။ငနေကြောက်နေကြပြီလေ။ဟေ့ကောင်တကားဖွင့်မင်းကဘာမှမလုပ်ဘူး။အတန်တတန်ပြောတယ်။ခဏကြာတော့တိတ်သွားပြီးအဲ့ဒီအတန်ကပဲဟေ့ကောင်မင်းဘယ်မှပြင်းမလွတ်တော့ဘူးဖွင့်ပြောပြန်တယ်။ကျွန်တော်ဘာမှပြင်မပြုံးအသက်ကိုမနှဲရှူနေရတယ်ကဲငေါမီရိုက်တက်ကြတော့မှာပဲသွားတွေကိုချိုးပြစ်မျက်လုံးကိုဖောက်ထုတ်လောက်ကြတော့မှာပဲဘာလို့ဒီလိုအလောက်ခံမလဲလို့ကိုကိုကိုတက်ရဲအောင်အားပေးကြည့်တယ်ကျွန်တော်ပြစ်ထည့်လိုက်တဲ့ငနေကြီးတေးသလားရှင်သလားဆိုတာလည်းသိချင်တယ်ထန်ရရယုံလောက်ပဲလားကျန်းတဲ့နှစ်ချက်ကရောမှန်မှမှန်ရဲ့လားဟာအပြင်ဘက်ကနေတကားကိုရိုက်ဖွင့်ကြတော့မယ်ထင်တယ်။ပစ္စည်းတစ်ခုကိုဆွဲလာရင်တန်းကြားလိုက်ရတယ်။ကျွန်တော်ကတနက်ပြောင်းပစက်ထဲကိုခက်မြန်မြန်ထိုးသွင်းလိုက်တယ်။ပြီးတော့ပြောင်းကိုတအားကိုက်လိုက်တယ်။ဒါပေမဲ့ကျွန်တော်မပြစ်နိုင်တော့ဘူး။မောင်းပေါ်ရောင်းလက်တင်လို့မရတော့ဘူး။အားလုံးတိတ်လို့ကျွန်တော်ဟာတနက်ကိုလွှင့်ပြစ်လိုက်ပြီးတော့တကားကိုဖွင့်ပေးလိုက်တယ်လေဒီနေရာမှာပဲဆရာမြတ်တန်းတင်ဘာသာပြန်ဆိုထားခဲ့တဲ့နမေကြီးအောင်လုံနီးဆိုတဲ့ဝတ္ထုတော်လေးကတော့ပြီးဆုံးသွားပါပြီရှင်နားဆင်သူအပေါင်းတို့လည်းစိတ်အချမ်းသာခြင်းကိုယ်အိတ်ကျမ်းမာခြင်းကိုရရှိနိုင်ကြပါစေနော်